အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးခဲ့ပါဦးကျွန်တော်ဒီနေ့ဝင်ပြပေးခြင်းတဲ့အကြောင်းအရာတော့ကျွန်တော်တို့ Redmi 7A ကို application နဲ့ကျွန်တော်တို့ Play Store ထည့်သွင်းတဲ့နေ့တော့ကျွန်တော်ဝင်ပြပေးသွားမှာဖြစ်ပါတယ်ဥစားပထမကျွန်တော်တို့ CRTT ရဲ့application ကိုကျွန်တော် description ထဲမှာကျွန်တော် link ချပေးရမယ်။ Okay ပြီးလို့ရှိရင်ကျွန်တော် phone setting နဲ့ဝင်ပြီးတော့ကျွန်တော် device မှာကျွန်တော်သွားစစ်မယ်နော် Android version ဘယ်လောက်လဲဆိုတာ MI1 ကတော့ဟိုပါရှိမယ်နော် 10.2 ပဲရှိမယ်။ပြီးရင်ကျွန်တော် CRTT ပြီး Android version က9ပေါ့။အဲကြောင့် Android version 9ကိုကျွန်တော်ရွေးမယ်။ဟိုကျွန်တော် uninstall အောင်မယ်ပြီးအကောင့်တစ်ခုချင်းစီကျွန်တော် install ဆက်မယ်ပေါ့။ပြီး Play Server Okay, base up let's know install. Okay, install လုပ်လိုက်မယ် Okay, ထားအောင်လည်းပြင်ကျွန်တော် Google Frame အခုထိုင်မနော်ဒါနဲ့ပဲပြင်ကျွန်တော် Google Play Store ဟုတ်ကဲ့ကျွန်တော်အခု3 page နာကျွန်တော်တို့Play Store ထဲမှာဆိုလို့ရှိရင် model ဆက်ပါပြီးလို့ရှိရင် MI1 ဆက်ပါပြီးလို့ရှိရင်တော့ကျွန်တော် Android version တွေကိုဆက်ပေးပါဒါကတော့အဓိကကြပါတယ်အခုကျွန်တော် Play Store ဆိုလို့ရှိရင်ကျွန်တော် Play Store ထဲမှာဆိုလို့ရှိရင်အနည်းဆုံး MI1 ကျွန်တော် 12.0 တိကျွန်တော်ထည့်လို့ရပါ12.5 တို့ 12.3 တို့အဲ့ကောင်ညာအဆင်မပြေတော့အဲ့ဒါကျွန်တော် official chain လို့ရှိရင်တော့ပို့ဆင်းပြပါခင်ဗျကျွန်တော် G Space သုံးလို့ရတာတော့အမှန်ပဲကျွန်တော် official လောက်တော့တိတ်မကောင်းတော့ Okay အလောက်ကိုနှိပ်ပေးပါallowed နေပါ Okay ကျွန်တော် Google Play ဆိုပြီးပွင့်လာပြီကျွန်တော် account တော့ဖွင့်ကြည့်လိုက်မယ် Okay ခဏဆောက်ပေးပါ Okay ခဏဆောက်မယ်နော်ကျွန်တော်မလုပ်နေတက်နေတချို့ဖုန်းတွေမှာကျွန်တော်တို့ဒီလိုမျိုးအဝိုင်းလဲပြီးတော့မရခဲ့လို့ရှင်ကျွန်တော် setting နဲ့သွားပြီးတော့အဲ့ application ကိုချက်လောက် clear data လုပ်ပေးပါကျွန်တော် Play Store ရဲ့ Play Service ကို clear data ကြီးချက်လောက်လုပ်ပေးပါဟိုကျွန်တော် Gmail ချက်လောက်ကျွန်တော်ဝင်ကြည့်လိုက်မယ် Okay Gmail မှာကျွန်တော်ထည့်ထားတဲ့အကောင့်ရောက်နေပါပြီ Okay နော်ဒါမှကျွန်တော် Gmail မှာတော့မပို့သေးဘူးဗျOkay ခဏဆောက်ပြီးပါအော် Okay ခုဆိုရင်ကျွန်တော်တို့ Play Store ကနေကျွန်တော်ကြိုက်တဲ့ဟာတွေ download ရပါပြီ Okay Play Store download ဆိုလို့ရှိရင်ကျွန်တော် China ဆိုလို့ရှိရင်ကျွန်တော် download မှာ unlimited သွားထားပြီးပြီးကျွန်တော်မြတ်တာရက်ခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်